Okay, tomorrow today, Azure stack account label, knowledge sharing, to chat, look to y'all. Hello, nearly preparation, I look to know. Okay, today, you know, preparation, they look at the Gucci air of my lesson, the Microsoft Azure stack, the one with John, John, to a G. The Azure Stack Technology John Hope Low Savi or Landing Lomley, being John Hope Lom, or it left the Santa Lu Yamless or Leo, or in the Kauka located at Hushi, Alan and Wajan, Chapian Pajanova. Hello, you know John Azure Stack from Balan of Adia. Hello, John Microsoft Azure, John Duane family up here, Duavi, Microsoft Azure as well, the Microsoft, the public cloud technology, one of John Road, the compute workload, the storage workload, the IIS, PES, SES, the Tongjin solution, Microsoft, the Azure Public Cloud, Sakai Lobby. Hello, where John Roar, Azure, Stacker, the Go, yeah, Tida Sanarema, Microsoft, Azure Lobe, and Ita Yam, or about $2 the general private cloud. A private cloud to the other John Molo, other Jadia, General, the software defined data center, being out on automation, the general user service, the Pambilo, the general cloud, the Pambilo. ကျောင်းလို့ရကိုယ့်ရဲ့ကုမ္ပဏီမှာဒီစက်ဆာဗစ်ပေါ်တယ်နဲ့ကိုယ့်မှန်ကိုဗီအန်တွေကိုကျွန်တော်တို့အော်တိုမေးရှင်းနဲ့ဒီပရိုဗီရှင်းလုပ်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ပရက်ဘလစ်ကလောက်ဖြစ်တဲ့ Azure နဲ့ထိစပ်ပြီးတော့လဲ hybrid platform ကိုတည်ဆောက်လို့ရတယ်ဒါ hybrid platform เนาะဒီနှစ်ယောက် link လုပ်ပြီးတော့လဲကျွန်တော်တို့ workload တွေကိုကိုယ့်ဘက်ရွှေ့တိဘက်ရွှေ့လုပ်လို့ရအောင်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒါ Azure stack နဲ့ Azure နဲ့ကြားရတာကွာခြားကြပေါ့အဲ့တော့ Microsoft Azure လေး public cloud ဖြစ်တဲ့ Azure stack ဒီ private cloud ဖြစ်တဲ့အဲ့တော့ကိုယ့်ရဲ့ data center ထဲမှာ Azure လို့ဖြစ်အောင်ဖန်တီးထားတယ်အဲ့လိုပြောရမယ်ဆိုလို့ရှိရင်အဲ့တော့ Azure ကိုကျွန်တော်တို့က percent based subscribe လုပ်တော့ကိုယ့်မှာ Azure တစ်ခုဖန်တီးထားတယ်ဆိုတော့သဘောတရားမျိုးတိုင်းပဲအဲ့တော့ Microsoft Azure ဒီ cloud infrastructure ဖြစ်တယ်လို့ Azure stack တည်းလဲ cloud inspired infrastructure cloud infrastructure ပဲဒါပေမဲ့ကိုယ့်မှာကိုယ်ဖန်တီးထားတဲ့ infrastructure cloud public cloud ကိုလာပြီးတော့ထိစပ်လို့ရတဲ့ infrastructure အဲ့တော့ Microsoft Azure မှာကျွန်တော်တို့ IIS ဆိုတော့ PES ဆိုတော့ရတယ်လို့ပဲ Azure stack မှာလည်း IIS ဆိုတော့ PES ဆိုတော့ရတယ်ဒီ document ကနည်းနည်းတော့ထိအောင်နေပြီအဲ့တော့ကြောင့်မလို့ဒီ document track အောင်ပါဆိုရင်ကျွန်တော်တို့ကဒီ compute network storage app service တွေရနေပြီ service fabric တွေတော့တိတ်ပြီးတော့မရသေးဘူးဒါပေမဲ့အခုတော့ရနေပြီပေါ့နော်အဲ့တော့တူတူပဲ infrastructure as a service ကို platform as a service အကောင်လုံးကပေးနိုင်တယ် Microsoft Azure မှာကျွန်တော်တို့ကAzure Resource Manager M လို့ခေါ်တာပေါ့နော်အတူတူ AIM ပေါ့ဒီ Azure Resource Manager ကိုသုံးပြီးတော့ဒီ instant တွေ provision လုပ်လို့ပဲ Azure stack မှာလည်း Azure Resource Manager ကိုသုံးပြီးတော့ပဲ provision လုပ်တယ်အဲ့တော့အသုံးပြုရတဲ့လူတွေက public cloud public Azure နဲ့ကျွန်တော်တို့ private Azure stack နဲ့ကို user တွေအနေနဲ့ကဘာမှ trade တူကွဲပြားအောင်မဟုတ်ဘူးကျွန်တော်တကယ် Microsoft ရဲ့ cloud ကိုသုံးနေရတယ်လို့ပဲကျွန်တော်တို့ data center မှာကျွန်တော်တို့ set up လုပ်ထားတဲ့ cloud ကိုကျွန်တော် user တွေကသုံးပြရမယ် manage လုပ်ဖို့အတွက်ဆိုရင် portal ကနေ manage လုပ်လို့ရတယ်လို့ power share ကနေ manage လုပ်လို့ရတယ်တခြား tab tool ကနေ manage လုပ်လို့ရတယ်တူတူပဲကျွန်တော်နှစ်ကောင်လုံးက power share နဲ့ပဲ manage လုပ်လို့ portal နဲ့ပဲ manage လုပ်လို့ကျွန်တော် tool တွေနဲ့ပဲ manage လုပ်လို့ရတယ်ပေါ့နော်အဲ့တော့ Azure resource manager ဆိုတာပါလဲပေါ့အဲ့တော့ Azure resource manager ဆိုတာကဒီ instant နေ item တွေကိုကျွန်တော်ဒီ application မှာဖြစ် database ဖြစ်ဖြစ်ကျွန်တော် virtual machine တွေscale set တွေ availability set တွေဒီ compute တွေပဲဖြစ်ဖြစ်ဒါမှမဟုတ် network တွေလည်းဖြစ်ဖြစ် network ဆိုတာကျွန်တော်တို့ vnet တို့ဒီ public ip တို့ network card တို့energy တို့ firewall တို့ load balancer တို့ app gateway တို့ဒီလိုဟာတွေပဲဖြစ်ဖြစ်ကျွန်တော် storage တွေ block storage တွေ file storage တွေ table storage တွေဒီ storage account တွေလည်းဖြစ်ဖြစ်ဒီ vnet ရဲ့ hard disk တွေလည်းဖြစ်ဖြစ်ဒီလို resource တွေအကုန်လုံးကို create လုပ်မယ် deploy လုပ်မယ် control လုပ်မယ် manage လုပ်မယ်ဆိုတဲ့အရာတွေကိုဒီ azure resource manager နဲ့လုပ်တယ်အဲ့တော့ Microsoft Azure M ကိုသုံးတယ်လို့ Azure stack တွေနဲ့ M ကိုသုံးတယ်အဲ့တော့ကြောင့်မဟုတ်လို့ကျွန်တော်တို့က Azure stack နဲ့ Azure ဘာကွာချလဲဆိုရင် public မှာရှိနေတဲ့ပတ်စံကျွန်တော်တို့ subscription နဲ့ကျွန်တော်တို့ patient pay လိုက်ပေါ့နော် pay as you go ပေါ့ pay နဲ့ဝယ်သုံးရတဲ့ဟာနဲ့ထွက်တယ်လို့ကျွန်တော်တို့ရဲ့ကိုပိုင်းတိစောက်ထားတဲ့ကိုရဲ့ billing သတ်မှတ်ချက်နဲ့တိစောက်ထားတဲ့ဟာနဲ့ဒါပဲကွာချချက်ရှိတယ်ကျွန်တော်တို့ကကိုမိုင်ကို Azure ကိုတိစောက်မလားကျွန်တော်တို့ Microsoft တိစောက်ထားတဲ့ Azure ကိုသုံးမလားဆိုတဲ့ပုံစံမျိုးပဲရှိတယ်။အဲ့တော့ပြီးခဲ့တဲ့ Microsoft ဒီ Ignite မှာ
ဒီ Azure stack နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ကျွန်တော်ကဒီလိုမျိုးဟာဖြစ်ဖို့ Azure stack ကြီးကိုကျွန်တော်သုံးနေပါတယ်ဘာတွေလိုလဲဆိုလို့ရှိရင်ဘာမှမလိုပါဘူးကျွန်တော် Azure stack တွေက hardware နဲ့ကျွန်တော်လီနိုဗိုကပဲဖြစ်စေ HPE ကပဲဖြစ်စေ Dell EMC ကပဲဖြစ်စေ Cisco ကပဲဖြစ်စေ ကျွန်တော်တို့ကဒီ Azure stack ကိုဝယ်မယ်ဆိုရင်ကျွန်တော်က hardware တစ်ခုကိုရွေးပြီးတော့ band လိုက်ဝယ်လို့ရတယ် Azure stack ရဲ့အားသာချက်ကကျွန်တော်တို့က pre configure ဖြစ်တော့ကြောင်းမဟုတ်လို့ Azure stack ကြီးသုံးနေပါတယ်ဘယ်လိုလုပ်ရမလဲဆိုတာကို ထွေထူးစဉ်းစားစရာမလိုကျွန်တော်ကမှားလိုက်တာနဲ့တခါတည်း pre config ကလောက်ထားပြီးတော့ရောက်လာတယ်အထွေထူး double line လုပ်စရာမလိုအဲ့တော့ကြောင့်မလို့ကျွန်တော်ကလွယ်လွယ်ကူကူနဲ့ private account ကိုတိဆောက်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာအဲ့ဒါကိုကျွန်တော်တို့ကโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ Azure stack သုံးကျင်တယ်ကိုယ့်ရဲ့ organization မှာဆိုလို့ရှိရင်ကျွန်တော်က Azure stack ကိုကိုကြိုက်တဲ့ hardware ပေါ့နော် hardware vendor နဲ့ Dell EMC ပဲဖြစ်ဖြစ် HP ပဲဖြစ်ဖြစ် Lenovo ပဲဖြစ်ဖြစ် Cisco ပဲဖြစ်ဖြစ်ကျွန်တော်တို့ကကြိုက်တဲ့ hardware ဒီ computer storage ကိုပေးမဲ့ဒါ Azure stack HCI ရဲ့ computer storage ကိုပေးနိုင်တဲ့ hardware vendor တွေကတစ်ဆင့်ကျွန်တော်တို့ကမှားလိုက်ပြီဆိုတာနဲ့ကျွန်တော်တို့က Azure stack ကိုကျွန်တော်က pre config ကလောက်ထားပြီးတာရလာအဲ့တော့အဲ့လိုမှားဖို့ကတော့ဟုတ်တယ်မှားရင်တော့ဟုတ်တာပေါ့တကယ်တကယ်လုပ်ငန်းဝင်တယ်ဒါပေမဲ့ကျွန်တော်တို့ engineer တွေ administrator တွေအနေနဲ့ကြတော့sun test ရှင်တယ်ဘယ်လို sun test ရမလဲဆိုလို့ရှိရင်ကျွန်တော်တို့ Microsoft Cloud Server ရှိပါတယ် အဲ့တော့ဒါကတော့ update ပေါ့နော်အရင်ကဆိုလို့ရှိရင်တော့ကျွန်တော်တို့ဘာရှိလဲဆိုလို့ရှိရင်ဒီလိုမျိုးကျွန်တော်တို့ administrator engineer technical professional တွေ စမ်းကျင်နေဆိုလို့ရှိရင် Microsoft ကနေပြီးတော့ Azure stack ကို Azure VM Azure stack POC ကိုတနည်းအားဖြင့်အဲ့ကောင်ကိုကျွန်တော်ပေးထားပါတယ်အဲ့တော့အဲ့ကောင်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ Azure stack ကိုစပြီးတော့ထိတွေ့ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကစမ်းလို့ရပါဒါပေမဲ့ hardware requirement ရှိတယ် အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှာဖွေပြီးတော့စမ်းသပ်သမားကိုဟိုကျွန်တော် list လေးလောက်ထားရှိပါတယ်အဲ့တော့ဒီ list လေးထဲမှာကျွန်တော်လိုအပ်တဲ့ reference URL တွေနဲ့သွားမယ် step တွေကိုကျွန်တော်ထည့်ပေးထားပါတယ်အဲ့တော့ဒီကောင်လေးကိုသုံးပြီးတော့ကျွန်တော်တို့ landing လုပ်လို့ရဒါကတော့ကျွန်တော် landing လုပ်မှာရှာထားတဲ့ node အစုံလေးပေါ့နော်အဲ့ကောင်ကိုကျွန်တော်ဒီ view လို့ရှိရင်ဒီ video ရဲ့ဒီ comment ထဲမှာကျွန်တော် share ပေးထားပါမယ် comment ထဲမှာကျွန်တော်ဒီ URL ဒီ link နဲ့အကုန်လုံးကြည့်လို့ရမယ်။ Okay အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ Azure Handouts မှာရေးထားတဲ့ဒီ tutorial ပေါ့နော် reference ကတော်တော်လေးကိုရှင်းတယ်အဲ့ကောင်ကိုကျွန်တော်တစ်ချက်သွားကြည့်အောင်အဲ့တော့ကျွန်တော်ဒီကောင်နှိပ်လိုက်ပါ။အဲ Okay ဒါ Azure Handout ပေါ့နော် အဲ့တော့ ဒီ tutorial မှာဆိုလို့ရှိရင်ဘာတွေထားလဲသူက Azure stack ကိုစပြီးတော့ထိတွေ့မယ်ဆိုလို့ရှိရင်လောလောဆယ်ကိုထိတွေ့လို့ရအောင်ဒီဟိုဟာလောက်ထားတယ်ပေါ့နော်ဟို tutorial လေးရှင်းပြထားတယ်အဲ့တော့ဒီထဲမှာသူကဘာတွေထားလဲဆိုတော့ Azure stack ကို Azure VM ဘာလို့လဲဆိုတော့ ကျွန်တော်တို့က Azure stack infrastructure ကြီးစောက်ဖို့သိကြတယ်ကျွန်တော်တို့က hardware ကလိုအပ်တယ်အဲ့တော့ I hardware ကကျွန်တော်တို့မှာရှိချင်မှရှိနိုင်မယ် အဲ့တော့စမ်းလို့ရအောင်ဆိုပြီးအလွယ်တကူသူကတော့ဘာနဲ့စမ်းလဲဆိုလို့ရှိရင် Azure VM ကျွန်တော်လည်း Azure VM နဲ့ပဲစမ်းအဲ့တော့တကယ်တကယ် Azure stack ကိုသုံးဖို့ CPU ပမာဏကောင်းကောင်းလေးနဲ့ RAM ကိုကျွန်တော်တို့150-200အဝန်းကျင်ရှိလို့ရှိရင်လုံလောက်ပြီ RAM ကိုပေါ့နော်အောက်လေဆိုသူက infrastructure တစ်ခုလုံး software defined data center တစ်ခုလုံးတည်ဆောက်အောင်ပါအဲ့တော့အဲ့ဒါကိုကျွန်တော်တို့က single machine ပေါ်မှာ single server ပေါ်မှာ စမ်းလဲရတယ်ဒါမှမဟုတ်ကျွန်တော်တို့ဟို multiple server ပေါ်မှာ deploy လုပ်လဲရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ Azure ပေါ်မှာ ဖြစ်ဖြစ်တခြားသော cloud host တွေမှာဒီကျွန်တော်တို့ specification ကြီးကြီးနဲ့ VM ပေါ်မှာစမ်းလို့ရတယ်အဲ့တော့ကျွန်တော်လည်း Azure VM ပေါ်မှာစမ်းထားတယ်အဲ့တော့ဒီမှာ Azure stack ကိုကျွန်တော် Azure VM ပေါ်မှာဘယ်လိုစမ်းမလဲပေါ့အဲ့တော့အရင်ဆုံး prerequisite size လိုအပ်တဲ့အရာတွေကတော့ဘာလဲဆိုရင် CPU တောက်လောက်ပေါ့နော်လောက်ဖို့ကကျွန်တော်တို့ဒီ Azure infrastructure လိုအပ်တဲ့ VM ကျွန်တော်ရှိပါတယ်ကျွန်တော်ခုနလုံးကနေ 17 လုံးတိရှိတယ်ကိုယ့်ရဲ့အသုံးပေါ်30ပုံပေါ်မှာပို့တည်ပြီးတော့အဲ့တော့ I VM နဲ့ Azure stack ကို အလုပ်လုပ်ပေးမယ် မောင်းနေပေးမယ် management VM တွေကိုတိဆောက်ရအောင်အဲ့တိဆောက်ဖို့အတွက်ကျွန်တော်တို့ကတစ်ခုဆောက်လိုက် integrate လုပ်လိုက်လုပ်စရာမလိုဘူးအစင်းစင်းလုပ်စရာလည်းမလိုဘူးကျွန်တော်တို့က Azure Stack SDK ဆိုတာရှိတယ် software development kit ပေါ့နော်တကယ်ရရင်ပြောမှာဆိုရင်ကျွန်တော်ဒီမှာပွိုင်းနာလေးပြထားတယ် ASDK ရဲ့အတိပဲ Azure Stack deployment kit ပေါ့ deployment kit လို့လည်းခေါ်တယ် deployment kit လို့လည်းအဲ့တော့အဲ့ kit ကိုကျွန်တော်တို့က install လုပ်လိုက်တာနဲ့ Azure stack ပဲလိုအပ်တဲ့ information တွေအကုန်ရလာပြီပြီးရင်ကျွန်တော်တို့က PowerShell script တစ်ခုလည်းကိုပဲသုံးပြီးတော့ Azure stack တစ်ခုဖြစ်အောင်ဖြန့်တီးလို့ရတယ်အဲ့တော့အနည်းဆုံးကျွန်တော်တို့ကတော့ CPU
10လုံးကျော်ကျော်ပေါ့เนาะဒါတယ်ဒီ tutorial ကတော့နည်းနည်း outdated ဖြစ်နေပြီအဲ့တော့ကြောင့်မို့ तू อ่ะဘာအောင်သုံးထားလဲဆိုရင် DC ပုံမှာ version 3သို့မဟုတ် EC ကို version 3ဒါ Azure ရဲ့ virtual machine တွေပေါ့ Azure ရဲ့ virtual machine တွေမှာ DC နဲ့ EC တွေကိုမှာ version 3သုံးရတဲ့အကြောင်းအရာတော့ तू อ่ะ Hyper V သုံးရင်လို့ပါကျွန်တော်တို့ဒီ Azure VM ပုံမှာ load အပ်တဲ့ Azure structure load အပ်တဲ့ VM တွေအကုန်လုံးကိုHyper V ပုံမှာ run မှာအဲ့တော့ Hyper V ပုံမှာ run မှာဖြစ်တော့ကြောင်းမို့လို့ Hyper V သုံးလို့ရတဲ့ series တနည်းအားဖြင့် VM ပေါ်မှာကျွန်တော်တို့ VM ထပ်ပြီး create လုပ်ရတဲ့ series ဖြစ်တဲ့ hyper ဒီ hardware assist virtualization on လုပ်ရတဲ့ series ဖြစ်တဲ့ဒီ DSV3 နဲ့ ESV3 ကိုသူသုံးဖို့ recommend ပေးပါတယ်အဲ့တော့ဒီထဲမှာတော့ပြီးရင်သူကဘာလိုအပ်လဲဆိုလို့ရှိရင်ကျွန်တော်ကသူကဒီအဲ့ Azure VM ကို run မှာဖြစ်တော့ကြောင်းမို့အဲ့ Azure သုံးဖို့အတွက် Azure မှာဒီ run လို့ရအောင်ဒီကျွန်တော်က kit နဲ့ run မှာ kit နဲ့ run မှာဖြစ်တော့ကြောင်းမို့Azure edit directory global admin right ဒီလိုလည်းပြောထားတယ်ပြီးရင်သူ bla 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 resign password တွေပါပြောအဲ့ဒါတွေကျွန်တော်တို့ကြော်လို့ရတယ်ပြန်မရှိဘူးအဲ့တော့တကယ်လိုအပ်တာကျွန်တော်တို့မှ hardware ပေါ့နော် hardware ပေါ့အဲ့တော့ပုံမှန်အပြင် Azure stack ကိုစမ်းမယ်ဆိုလို့ရှိရင်ကိုမှ server လည်းမရှိဘူး hardware လည်းမရှိဘူးဒါပေမဲ့ကျွန်တော်တို့က Azure ပုံမှန်စမ်းမယ်ဆိုလို့ရှိရင်တော့တစ်နာရီစမ်းမှကျွန်တော်တို့ကဒီလိုမျိုး CPU အလုံး20လောက်10လုံးအလုံး20လောက် RAM ကို150 160လောက်ကိုမကျွန်တော်တနအိလောက်ဆမ်းမယ်ဆိုလို့ရှိရင်ဘလောက်မှကုန်ကြမှာမဟုတ်ဘူးအဲ့တော့ကြောင့်မို့2တိုင်းဆမ်းလို့ရတယ်ပေါ့နော်အဲ့တော့ Azure stack ကို Azure VM ပေါ်မှာဆမ်းတာကတော့ကျွန်တော်ပို့ပြီးတော့ recommend ပေးတယ်အဲ့တော့ပုံမှန်အချင်းကျွန်တော်ဘာလို့လဲမဆိုရင်ကျွန်တော်တို့ Azure ပေါ်မှာ Azure virtual machine တစ်လုံးစောက်မှာအဲ့ဒါ virtual machine ထဲမှာ Azure stack ဖြစ်ဖို့အတွက် load တဲ့ VM တွေပေါ်လုံးကို PowerShell script နဲ့ run လိုက်မယ်ပြီးရင်ကျွန်တော်တို့ Azure stack ဆိုတာကြီးကိုဒီရင်းနှီးနှီးထိတွေ့လို့ရပြီပေါ့အဲ့တော့ iDrop ဆိုလို့ရှိရင်ဒီဘက်မှာကျွန်တော်တို့ GitHub link ရှိပါတယ် GitHub ထဲမှာ Azure Stack VM POC ဆိုတဲ့ deployment ရှိတယ်ကျွန်တော်အဲ့ကောင်နဲ့ဆန်းတယ်ဒါပေမဲ့ iGUIB already ဖြစ်နေပါတယ် already ဖြစ်နေတဲ့ကြောင့်တချို့ repository တွေ download ဆွဲတဲ့အချိန်မှာအထက်ပဲရှိတယ်ပေါ့နော်အဲ့တော့ဒါပေမဲ့ဒါကတော့သူ tutorial နဲ့ရှင်းလို့ဒါကို reference နဲ့ပြထားတာအဲ့တော့ VM site ကို तू က E16FV3 တုံးထားတယ် CPU 66လုံးတော့တုံးထားတယ်ကျွန်တော် lab မှာတော့ကျွန်တော်ကဒီဘာကိုတုံးထားလဲဆိုတော့ကျွန်တော်လက်မှာတော့ကျွန်တော်က E20SP3 ကိုတုံးထားတယ် E20SP3 ဆိုတော့ CPU အလုံး20ရှိမယ် RAM ကို160 GB ရှိမယ်အဲ့တော့အရင်ဆုံးလုပ်ရမယ့်အလုပ်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့မှာဒီလိုမျိုး VM ကိုစောက်စရာမလိုသေးဘူးဘာလို့လဲဆိုတော့ကျွန်တော်က Azure Stack RAM လို့ပြောလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကိုဒီပုံမှန်အဖြစ်ဆိုလို့ရှိရင် Azure Stack ကိုဒါသူ့ရဲ့ tutorial အရင်ရှင်းတယ်ဘာလဲဆိုတော့ဒီ hard disk ကို256လုံးပေးထားတယ်256လုံးပေးထားတဲ့ hard disk ပေါင်း4လုံးပေါ့တနည်းအားဖြင့် Azure stack ကိုစမ်းဖို့အတွက်ကျွန်တော်တို့ 1 terabyte လောက်ပဲလိုအပ်မယ်ပြီးရင် तू က manually သူ့မှာဒီ create လုပ်လိုက်တယ် hyper-v ပဲ set up လုပ်ပြီးတော့မှ तू က Azure stack ကို Azure VM တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် Azure stack deployment kit ကို download ဆွဲလိုက်တာအဲ့တော့ download ဆွဲလိုက်တဲ့ PowerShell script ကို run တယ်ဆိုလို့ရှိရင်ကျွန်တော် automatically Azure stack ကို provision start စတင်ပေါ့နော်အဲ့တော့ဒီ URL ကိုလည်းကျွန်တော် share ပေးထားမယ် URL အကုန်လုံးကိုကျွန်တော်ဒီ QR code လေးလုပ်ပြီးတော့ comment box မှာ share ပေးထားမယ်ပေါ့နော်အဲ့တော့ပုံမှန်အဖြစ်ကျွန်တော်တို့က Azure stack ကိုလေ့လာပြီးဆိုလို့ရှိရင် pre config နဲ့ post config ဆိုပြီးရှိပါတယ်အဲ့ဒီအတွက်ကျွန်တော်တို့နောက်ဆုံး update ဖြစ်ဆုံးကတော့ဒီ MCW ပေါ့ Microsoft Cloud Workshop အဲ့တော့ Microsoft Cloud Workshop မှာဆိုလို့ရှိရင်ဒီကျွန်တော်ဒီ URL လည်းကျွန်တော်အောက်မှာပေးထားမယ်နော်အဲ့တော့ Microsoft Cloud Workshop မှာဆိုလို့ရှိရင်သူကနှစ်ပိုင်းရှိတယ် MCW Azure Stack Azure Stack နဲ့ပတ်သက်တဲ့ workshop တွေအကုန်လုံးဒီထဲမှာရှိအဲ့တော့ဒီထက်ပိုပြီးတော့ perfect ဖြစ်တဲ့ tutorial မရှိဘူးဒါပေမဲ့ reference အနေနဲ့ကိုကဒီစာအုပ်ဖတ်ရင်လည်းနားမလည်ရဖြစ်ဖြစ်ဒါကတော့ကျွန်တော် Microsoft ဘက်ကရေးတဲ့အတွက်ကြောင့်မဟုတ်လို့ဒီ Microsoft Cloud Workshop ကပိုပြီးတော့ဒီတိကျတယ်အမှားကင်းတယ်ဒါပေမဲ့ကိုကပိုပြီးတော့ rotation ဖြစ်ချင်တယ်ဆိုရင်တခြားသောတပ်ပါတီ site တွေသွားပြီးတော့ reference ယူလို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့ Microsoft Cloud Workshop ကိုသွားလိုက်မယ်ဆိုလို့ရှိရင် तू က before and after ဆိုပြီးတော့နှစ်ဆင့်ရှိတယ်အဲ့တော့ before မှာဆိုလို့ရှိရင် Azure Stack ကြီးဖြစ်အောင်ဘယ်လိုမျိုးဖြန့်တီးလဲဆိုတဲ့ set workshop ကိုပြထားပြီးတော့ after မှာဆိုလို့ရှိရင်တော့ Azure Stack ကြီးပြီးသွားတဲ့အချိန်မှာဘယ်လိုမျိုး IIS BS တွေပေးမလဲဆိုတဲ့ step ကိုပြထားတယ်အဲ့တော့ sorry ဒီကောင်ကတော့ကျွန်တော် before ပေါ့နော်အဲ့တော့before lab မှာဆိုလို့ရှိရင်တော့ဒီကောင်က update ဖြစ်နေတယ်ကျွန်တော် August 9ရက်နေ့ကမှ update ထပ်ဖြစ်ထားတာ okay အဲ requirement အနေနဲ့ဆိုရင်ကျွန်တော်တို့မှာ Azure VM တစ်လုံးရှိရမယ်အနည်းဆုံးကျွန်တော်တို့အခုကျွန်တော်သုံးတဲ့ E20S ပေါ့နော် CPU အလုံး20 RAM 160ဆိုလို့ရှိရင်ကောင်းကောင်းကြီးတော့ပြီ
အဲ့တော့ကျွန်တော်တို့ Azure subscription ရှိရမယ်ပြီးရင်အဲ့ကောင် manage လုပ်နိုင်လို့အတွက်ကျွန်တော်တို့အဲ Azure Editor 3 account နဲ့ subscription owner ဖြစ်ပါမယ်ကျွန်တော်တို့ Azure Editor 3ရဲ့global admin ဆိုတာဖြစ်ပါမယ်အဲ့တော့ Azure Editor 3နဲ့ global admin ဆိုတာဖြစ်ဖို့ဘာလို့လိုလဲဆိုရင်ကျွန်တော် Azure stack ကစပြီးတော့ Azure stack ကိုဖန်တီးမယ်ဆိုလို့ရှိရင်ကျွန်တော်တွားလို့ရတဲ့ pipeline အကြောင်းတွေအများကြီးရှိပါတယ်အဲ့တော့တွားလို့ရတဲ့ pipeline အကြောင်းတွေကဆိုကြပါဆိုကျွန်တော်တို့ပုံမှန်အဖြစ် Azure SDK ကို deploy လုပ်မယ်ဆိုရင်ဒါကတော့ကျွန်တော်တို့ outdated ဖြစ်နေပြီပေါ့နော်အရင်ကတော့ဘယ်လိုသွားကြလဲဆိုပုံမှန်ကို hardware ပေါ်မှာမှကျွန်တော်တို့က Microsoft Azure Stack Development Kit ဆိုတဲ့ SDK file ကို download ချတယ် download ချပြီးတော့ကျွန်တော် install ဆိုပြီးနှိပ်လိုက်တယ် install ဆိုပြီးနှိပ်ပြီးလို့ရှိရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်က identity provider အမျိုးအစားကိုရွေးချယ်ရမယ် identity အမျိုး provider အမျိုးအစားကိုရွေးချယ်တဲ့နေရာမှာတတိထားမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကလုံလောက်တဲ့ hardware ရှိပြီဆိုရင်install ဆိုပြီးနှိပ်လိုက်တာနဲ့ तू ကတခါလဲလွယ်လွယ်ကူကူ Azure stack ဖြစ်အောင်ဖန်တီးသွားတော့မှာအဲဒီနေရာမှာကျွန်တော် Microsoft China Cloud လာ US Government Cloud လာဒါကကျွန်တော် Microsoft ရဲ့ Azure China Cloud တို့ကတက်တက်ဖန်တီးပေးထားတဲ့အရာရှိတယ် US Government Cloud တို့ကတက်တက်ဖန်တီးပေးထားတဲ့အရာရှိတယ်အဲအဲ့ဒါကနှစ်ခုကကျွန်တော်နဲ့မသက်ဆိုင်ဘူးကျွန်တော်နဲ့သက်ဆိုင်တာဘာလဲဆိုရင် ADFS လာ Azure Cloud လာကိုယူချင်ရအောင်အဲ့တော့ Identity Provider ADFS တာဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်က Edit Directory Federation Service ကိုတုံးတဲ့အတွက်ကြောင့်မဟုတ်လို့ကိုယ်မှန်ကိုဒီကိုယ့်ရဲ့ forest ထဲမှာပဲကိုယ့်ရဲ့ username password တွေကိုယ်မှန်ကိုစိတ်တိုင်းဖန်တီးရကိုယ့်ရဲ့ identity ပေါ့နော် single sign on ကကိုယ့်ရဲ့ကိုယ်ပိုင် own ဖြစ်သွားမယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်က Azure Cloud နဲ့ချိန်မယ်ဆိုလို့ရှိရင်တော့ခုနကပြောတဲ့ကိုယ့်မှာ Azure Edit Directory ရှိရမယ် Global Administrator ဖြစ်ရမယ်ဒါကဒီ Azure stack ကြီးကိုတုံးတဲ့ user တွေကိုဒီကိုယ့်ရဲ့ data center မှာတိစောက်ထားတဲ့ Azure stack ထဲမှာ login ဝင်လို့ရမယ် data information တွေ username password တွေ identity provider ကိုကိုကတကယ်ကိုယ်မှာရှိနေ public မှာရှိနေ Azure အတိုင်း link လုပ်ပြီးတော့ယူသုံးကျင်တာလားဒါမှမဟုတ် Azure ကိုလုံးဝမထိပဲနဲ့ကိုယ်မှာကိုပဲ username password တွေကို federation service နဲ့ create လုပ်ချင်တာလားဆိုပြီးတော့နှစ်မျိုးကြည့်ရအောင်အဲ့အချိန်မှာကျွန်တော်တို့ကကိုယ့်ရဲ့ private cloud ကို public Azure နဲ့လုံးဝမထိလုံးဝ asset တွေ ping လုပ်ချင်လို့ဆိုရင် ADFS ကိုယူလို့ရတယ် hybrid link သွားကျင်တယ်ဆိုရင် Azure cloud ကိုယူလို့ရတယ်အဲ့တော့ဘလိုပဲရွေးရွေးကျွန်တော်တို့ ether နဲ့ရွေးချယ်ပြီးသွားလို့ရှိရင်သူ deploy လုပ်လိုက်မယ် deploy လုပ်လိုက်တဲ့အချိန်မှာ load up တဲ့ vm တွေကိုသူ create လုပ်သွားလိုက်အဲ့တော့အဲ့လို create လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလိုအပ်လဲဆိုတော့ကျွန်တော်တို့မှာ cloud vendor ဆိုတဲ့ account လုပ်ပါတယ်အဲ့တော့ပုံမှန်အားဖြင့်ကျွန်တော်တို့ကသူကဒီ Azure strategy ကိုစပြီးတော့ Azure vm ပေါ်မှာပဲ physical မှာ program မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာက load up တဲ့ requirement တွေတစ်ခါတည်းထည့်ထားတဲ့ hard disk file ရှိတယ်I had this file ကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှိရင်ကျွန်တော် cloud beta လို့ခေါ်တယ်အဲ့တော့ဒီ cloud ကို base flow မယ်လို့ပေါ့နော်အဲ့ cloud beta လေးကဘာလဲဆိုလို့ရှိရင် vhd file လေး headed file လေး I had this file လေးကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ hyper-v မှာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တခြားသော physical host ပေါ်မှာ hyper-v မှာဖြစ်ဖြစ် azure vm ပေါ်မှာဖြစ်ကျွန်တော်လာပြီးတော့ mount လုပ်ပေးရမယ် mount လုပ်ပေးပြီးတော့ cloud beta ရဲ့ vhd ကနေတစ်ဆင့်ကျွန်တော်က boot တက်မယ် boot တက်ပြီးရတယ်ကျွန်တော်တို့ကဘာလို့ကိုလုပ်လို့ရပြီလဲဆိုရင်ဒီကြံတဲ့post installation ပေါ့နော်ဒီ channel post installation step တွေကိုကျွန်တော်စပြီးတော့လုပ်လို့ရပြီအဲ့တော့လုပ်မယ်ဆိုလို့ရှိရင်ဆိုကြပါဆိုကျွန်တော်တစ်ချက်ကြည့်ကြည့်အောင် deploy Azure step okay ကျွန်တော်ဒီဘက်မှာကျွန်တော် URL တစ်ခုကိုကျွန်တော်ဟိုကအတိုင်းပဲသွားလိုက်မယ်ဒီ MCW Microsoft Cloud Workshop အတိုင်းပဲသွားလိုက်မယ်ဒါက after in ဆိုတော့ before အဲ့တော့ဒီလိုမျိုးကျွန်တော်တို့ teacher customization တွေလည်းဒီ json format ကိုပြန်ပြင်ပြီးတော့လုပ်လို့ရပါတယ်အဲ့တော့ test one provision ပေါ့နော်ဒါကတော့ json file အဲ့တော့ json file မသုံးချင်ဘူးဆိုလို့ရှိရင်ကျွန်တော်ဘာလို့လဲသုံးလို့ရလဲဆိုတော့ဒီဘက်မှာဒီတခြားသောဒါကတော့ github account တွေပေါ့နော် github account တွေမှာကျွန်တော်တို့ deployment example တွေရှိတယ်ဆိုကြပါစို့ဒီဘက်မှာဆိုလို့ရှိရင် m template နဲ့ deploy လုပ်ချင်တယ်ကျွန်တော်တို့ azure ပေါ်မှာ azure stack ဖြစ်လာဖို့ azure resource manager ကိုတုံးပြီးတော့ deploy လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာ deploy to azure ဆိုပြီးလုပ်လို့ရတယ်အဲ deploy to azure လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ username password ရိုက်ထည့်လိုအပ်တဲ့ azure account ရိုက်ထည့်ပြီးဆိုတော့ကျွန်တော်ရဲ့ azure vm ဒီ azure stack ကြီးကို sample တော့ vm ကိုသူက automatically သွားပြီးတော့ဆောက်တော့
အဲ့တော့အခုကျွန်တော် sample lab ဒီကျွန်တော်မှာ azure subscription ရှိတယ် azure vm တစ်လုံးဆောက်မယ် i vm မှာကျွန်တော် azure stack ဖြစ်အောင်ဖန်ပြီးမယ်အဲ့တော့ကျွန်တော်တို့က template ကိုတုံးလိုက်တဲ့အကြောင်း template ကလည်းကျွန်တော် GitLab မှာတစ်ခါတည်းရှိထားပြီးသားအဲ့တော့ template ကိုတုံးတဲ့အကြောင်းမဟုတ်လို့ကိုက base subscription နဲ့ကဘယ် group တွေမှာကျွန်တော်တို့ကဒီ azs ပေါ့နော် azs ရဲ့အခြေခံက azure stack ပေါ့အဲ့တော့ azure stack code ကြီးကိုဖန်ပြီးမှာလဲအဲ့တော့အဲ့မှာမှာကျွန်တော် AE system ရဲ့ BP ပေးလို့ရတယ် CPU 16လုံးလားအလုံး20လားကျွန်တော်ပေးလို့ရတယ်32လုံးပေးတင်လဲကျွန်တော်တို့ DCD ဖြစ်ဖြစ် ACD ဖြစ်ဖြစ်ပေးလို့ရတယ်64လုံးလည်းပေးလို့ရတယ်ပြီးရင် hard disk အဲ့မှာ hard disk ဘယ်လောက် size တွေထဲမှာ 256 GB ကျွန်တော်၄လုံးဆိုလို့ရှိရင်လုံးလောက်ပြီးပြီးရင်ကျွန်တော်တို့ virtual network တိစောက်မယ်ဒီ virtual machine တွေပြီးရင်ကျွန်တော်တို့ admin ရဲ့ password ပေးမယ်ပြီးရင် generator ကကျွန်တော် tray 2ပြင်ပြရမလို့ဘူးauto shutdown ကိုကျွန်တော် disable လုပ်မယ်။ဘာလို့လဲဆိုတော့ကျွန်တော် deployment လုပ်နေတဲ့အချိန်ကတနားရီတော့ကြာတဲ့အချိန်မှာကျွန်တော်ညဘက်တွေပိုင်းမှာ auto ဒီ shutdown တိုင်းနဲ့တွေ့သွားရင်အစပြန်လုပ်နေမှာဆိုလို့ auto shutdown status ကို disable လုပ်မယ်။ပြီးရင် तू က azure stack deployment kit ကိုအလိုတရောက် download ဆယ်မလားဆိုရင်မေးတယ်။အဲ့တော့ကျွန်တော်တို့ manually သွားလဲရတယ် automatically သွားလဲရတယ်။ပြီးရင် sdk ကိုဒီ azure stack sdk ကို azure stack deployment kit ပေါ့နော်။အဲ့ဒါကိုကျွန်တော်တို့အလိုလျောက်ပဲလုပ်ချင်တာလားဆိုလို့ရှိရင် true အမကုမိုင်ကို manually sd ကို install လုပ်မယ်ဆိုရင် form ပေါ့နော်အဲ့တော့ azure active directory တန်းတန်းကကျွန်တော်တို့မှာရှိနေတဲ့တကယ်မူရင်းတန်းတန်းကိုပေးရမယ်အဲ့မှာမှာ global admin password မပေးခဲ့လဲရဒီ step တွေကပေးစားမှရှိပေးခဲ့မယ်ဆိုရင် automatically configure လုပ်ရလိမ့်မယ်ကျွန်တော်ဘာမှ azure stack လုပ်ဖို့တူတူလုပ်နေပြန်မလို့ဒါပေမဲ့ကျွန်တော်ရဲ့ experience ဆိုလို့ရှိရင်တော့ဒီလက်ရှိကျွန်တော်တို့ဒီ၃နဲ့ m template ရဲ့ script အရာရောဒီ m template ရဲ့ script json file မှာဆိုရင်ငါပယ်နေရကပယ်Azure Stack SDK version block ကို download ချပြီးတော့ဘယ် command နဲ့ twin ဝမယ်ဆိုတဲ့အရာတွေဒီ JSON format file ထဲမှာပါတယ်။အဲ့တော့ကြောင်းမလို့ကျွန်တော်တို့အချိန်ကာလမတူတဲ့အချိန်မှာဒီကောင်းနေကို automatically တုံးတဲ့နေရာမှာကျွန်တော်တို့ပြဿနာတက်နိုင်တယ်။ဒါကျွန်တော် experience ဆိုလို့ရှိရင်တော့ manual သွားတာပို့ပြီးတော့စိတ်ချရတယ်။ automatically ကဒီ m template ကအခုချိန်မှာအပြစ်ကင်းစင်နေမယ်။နောက်ထပ် version အသစ်တွေထွက်လာတဲ့အချိန်မှာ compatible မဖြစ်တာတွေ dependency ဖြစ်နေတာညှိနေရတယ်ဖြစ်တတ်တယ်အဲ့တော့ကြောင့်မို့ကျွန်တော်ဒီနေရာတွေတော့ manually သွားစေချင်တယ်အဲ့တော့အဲ့လို deploy လုပ်ပြီးွားပြီးဆိုတာနဲ့ကျွန်တော်တို့မှဘာရလာမလဲဆိုရင် Azure AZ has host ဆိုတဲ့ကောင်ရလာမယ် AZ has host ဆိုတာကိုရလာပြီဆိုလို့ရှိရင်သူ့ load တဲ့ခုနကကျွန်တော်ပြောခဲ့တဲ့ head disk လေးလုံးလည်း automatically ဆောက်ပြီးသားပြောလိုက်မယ် load တဲ့ IP address တွေ network card တွေသူ့မှာသူ create လုပ်အောင်အဲ့တော့ဒီ lab မှာဆိုလို့ရှိရင်တော့ကျွန်တော်က Azure stack deployment kit ဖြစ်တဲ့ ASDK ကို download ဆွဲအချိန်မှာအဲ့ဒါတက်တဲ့တော့ကြောင့်မဟုတ်လို့ရှိပြီးသား cloud beta ကိုပဲကျွန်တော်က download ဆွဲပြီးတော့ upload ပြန်တင်ပြီးတော့ကျွန်တော်မောင်းလာတယ်အဲ့ဒါကြောင့်မဟုတ်လို့ဒီဘက်မှာ ASDK လိုက်တဲ့ဆိုပြီးတော့ပေါ်တယ်ဟုတ်ကဲ့နော်အဲ့တော့အားလုံးပြီးွားပြီဆိုလို့ရှိရင်တော့ install ASDK PowerShell script ကို run လိုက်မယ်ဆိုရင်ကျွန်တော်တို့မှာဒီ virtual machine ကို connect လုပ်ကြည့်လိုက်ရင် Azure stack ကဒါတခါတဲ့ app နေပြီပေါ့နော်အဲ့တော့တစ်ချက်တည်းအောင်ဒါကျွန်တော်တို့ပေးခဲ့တဲ့ ASDK deploy လုံးမှာပေးခဲ့တဲ့ password ကိုကျွန်တော်ပြန်ရိုက်ထည့်ပေးရမယ okay ဒါဆိုလို့ရှိရင်ကျွန်တော်တို့က ASDK host ကိုဝင်သွားပြီအဲ့တော့အကယ်၍သာကျွန်တော်တို့ကဒီတကယ်လုပ်ငန်းဝင်ထဲမှာ Azure stack ဒီ Azure stack ရဲ့ hardware ကြီးကိုကျွန်တော်တို့က Dell ဖြစ် Dell ရန်စီဖြစ်ဖြစ် Cisco ဖြစ်ဖြစ် HPE ဖြစ်ဖြစ် Lenovo ဖြစ်ရတယ်ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီအနေထားကိုမြင်တွေ့ရနိုင်မယ်ဒီအနေထားဘာမှမလုပ်ရသေးဘူး before deployment ပေါ့နော် after deployment မှာဆိုလို့ရှိရင်တော့ကျွန်တော်ထပ်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ organization like ဒီ Azure Stack Cloud ကြီးကိုဘယ်လိုဖန်ပြီးမလဲဆိုတာတွေကအများကြီးထပ်ပြီးတော့ရှိသေးတယ်။အဲ့တော့ပုံမှန်တိုင်းဆိုလို့ရှိရင်ကျွန်တော် hardware ကို order လုပ်ပြီးဆိုတာနဲ့ pre-config ကနေဒီလိုမြင်ရမယ်။အခုကျွန်တော် lab လိုပဲခုနကပြောတဲ့ AMP template လေးကိုသုံးပြီးတော့ deploy လုပ်မယ်။ lower တဲ့ ASDK ကို install လုပ်မယ်။ provision လုပ်မယ်ဆိုလို့ရှိရင်လည်းဒီ state ကိုကျွန်တော်မြင်ရမယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီဘက်မှာ Azure Stack Admin Portal ဆိုတာရှိတယ်။
တော့အားလုံးမြင်ရပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီထဲမှာဒါကတော့ကျွန်တော်ရဲ့တကယ်ဒီ cloud ကိုလုပ်ဖို့အတွက် machine ပေါ့နော်အဲ့တော့အဲ့ machine ကအလုပ်လုပ်မလုပ်ကျွန်တော်ချက်ကြည့်လိုက်မယ် okay ဒါဆိုလို့ရှိရင်ဒါ admin portal.local.azurestack.html အဲ့တော့ဟိုဒီကောင်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ public cloud ကဒါ app running ဖြစ်နေပြီဘာလို့လဲဆိုတော့ကျွန်တော်ရဲ့ ASDK Azure Stack deployment kit ကဒါအလုပ်လုပ်တယ် provision successfully ဖြစ်တဲ့ကြောင့်မို့လို့ဒီဘက်မှာဒီ Azure ရဲ့ cloud မဟုတ်ဘဲねကျွန်တော်ရဲ့ VM ထဲမှာပဲတိစောက်ထားတဲ့ cloud က app and running ဖြစ်နေအဲ့တော့အဲ့လို cloud ဖြစ်ဖို့အတွက်ကျွန်တော်တို့ဘလို့ VM နေနောက်ကိုရနေဖန်တီးတိစောက်ထားတဲ့ပြည်ချင်းသူရဲ့ hardware layer နေပြီးတော့ဒီ virtualization layer ဖြစ်တဲ့ဒီ hyper-v ကိုတစ်ချက်သွားကြည့်ရမှာပေါ့အဲ့တော့ကျွန်တော် hyper-v ကိုခေါ်ကြည့်လိုက်အဲ့တော့ဒါဆိုရင်ကျွန်တော်ရဲ့ Azure host ပေါ့ Azure stack host အဲ့တော့ဘလို့အရာတွေနဲ့ Azure stack ကိုဖွဲ့စည်းတည်ဆောက်ထားလဲဆိုလို့ရှိရင်ဒါတွေကကျွန်တော်တလုံးချင်းစီလုပ်ပေးစရာမလိုသူ့မှန်သူ ASDK ရင်တစ်ဆင် provision လုပ်ရတာအဲ့တော့ auto provision လုပ်ရတဲ့အကြောင်းမို့ကျွန်တော်တို့ကတကူးတကားဒီကောင်တွေကို live လန်ပြီးတော့ provision လုပ်နေစရာမလိုဘူးတနည်းအားဖြင့်ကျွန်တော်က ACS 01ပေါ့အဲ့တော့ဒါဒီကျွန်တော်တို့ကACS 01ဆိုတော့ကျွန်တော်က core service တွေရှိမှာ Azure ကကျွန်တော် core service တွေပြီးရင်ကျွန်တော် edit type federation service ADF ဖြစ်ရှိမှာပြီးရင်ကျွန်တော် ADF ဖြစ်ရှိဖို့အတွက်ဆိုကျွန်တော်က certificate authority လို့လဲကျွန်တော်ရဲ့ CA server CA လို့လဲပြီးရင် domain controller domain controller ပြီးရင်ကျွန်တော်က ERC လို့ခေါ်တဲ့ Azure stack ကိုနှိုးဖို့ Azure stack ကိုရက်ဖို့ဒီ step store testing troubleshoot လုပ်ဖို့အတွက် emergency recovery console service လို့ခေါ်တဲ့ ERC ရရှိမှာပြီးရင်ကျွန်တော်က network နဲ့ပတ်သက်တဲ့software defined networking တွေဆိုရင် gateway service ရှိမယ်ပြီးရင်အိုက်ကောင်အတွက်လိုအပ်တဲ့ network controller NC တော့ရှိမယ်ပြီးရင်ကျွန်တော်တို့က software load balancer တွေရှိမယ်ပြီးရင်အားလုံးရဲ့အနှစ်ချုပ် DB ဖြစ်တဲ့ SQL ရှိမယ်ပြီးရင်ကျွန်တော်တို့ကဒီ SRNG လို့ခေါ်တဲ့ router network service အထဲမှာကျွန်တော်တို့က layer 3 virtualization အလုပ်တွေကိုလုပ်ပေးဖို့အတွက် virtual machine လုပ်ရှိမယ်ပြီးရင်ကျွန်တော်တို့ WAS လို့ခေါ်တဲ့ဒီWeb administration service ရှိမယ်ဒီ web administration user တွေအတွက်ရှိမယ် administrator တွေအတွက်ရှိမယ်ပြီးရင်ကျွန်တော်တို့ဒီ resource pool တွေကိုနောက်ပိုင်း manage လုပ်ဖို့အတွက် HRV ဆိုတဲ့ service ရှိမယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့ Azure stack ကိုသုံးပြီးတော့ VM တွေအများကြီးစောင့်မယ်ဆိုလို့ရှိရင်လည်း compute node တွေဒီ hyper-v ဖြစ်တဲ့အတွက်ကြောင့်မို့ဒီပေါ်မှာပဲကျွန်တော် VM တွေလာပြီးတော့ရောက်လာအခုဆိုကျွန်တော်တို့မှာ node တစ်လုံးနဲ့ရှိတာ single node ပေါ့နော်အကယ်၍ multiple hardware တွေကျွန်တော်မှာအာ server ပေါင်းများစွာဒီ physical server ပေါင်းများစွာတရားစနိုင်းမှာရှိနေဆိုလို့ရှိရင်လည်းဒီ hyper-v အကုန်လုံးကိုပဲ failover cluster နဲ့လုပ်လိုက်အောင်ကျွန်တော်ကဒီကိုယ့်ရဲ့ hyper-v cluster ကြီးထဲမှာ azure stack ပေါ်မှာ deploy လုပ်ကြမြာ vn တွေကဒီပေါ်မှာလာပြီးတော့ provision တွေလာလာဖြစ်နေတယ်ဒါဆိုလို့ရှိရင်ကျွန်တော် deploy လုပ်ထားတဲ့ linux vn နဲ့ microsoft vn တွေကဒီပေါ်မှာလာပြီးတော့ app and running လုပ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒါ administrator ရဲ့ portal ပေါ့အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ user တွေကကိုယ့်ရဲ့ customer တွေအတွက်ဆိုရင် plan တွေ create လုပ်လို့ရတယ်ကျွန်တော်တို့ offer တွေပေးလို့ရတယ်အဲ့ပေါ်မှာကျွန်တော်တို့က subscription ပေါင်းများစွာတိစောက်လို့ရတယ်ပေါ့အဲ့တော့ subscription နေပုံမှန်အချင်းကျွန်တော်တို့က public cloud မှာပတ်စံပေးလိုက်တဲ့ subscription ကဒါဒီဘက်မှာကိုယ်မိုင်ကိုကြိုက်သူကို generate လုပ်တဲ့ subscription ပေါ့ subscription မှာမူတည်ပြီးတော့ဒီ user က vpn button လုံးပဲပေးသုံးမှာ cpu ဘလောက်ပို့ပဲပေးသုံးမှာဆိုတော့ RAM ဘလောက်ပို့ပဲ network traffic ဘလောက်ပို့ပဲဆိုတဲ့ဟာတွေဒီမှာထွက်လာလိုက်အဲ့တော့ user portal အနေနဲ့လည်းဒါဒီကျွန်တော်တို့ user ဖြစ်တဲ့ဒါ user portal portal.local.azurestack.local အဲဒီနေရာမှာကျွန်တော်တို့ dashboard မှာကြည့်မယ်ဆိုရင်ကျွန်တော် all resource မှာဆိုရင်ဘာတွေရှိလဲဘာမှမရှိသေးဘူးအဲတော့ service ထဲမှာကိုကတုံးကျင်တဲ့ resource တွေကို all resource ထဲမှာကိုက vpn တွေ create လုပ်ချင်တာလား network တွေ create လုပ်ချင်တာလားအဲ compute ထဲမှာဘာတွေရှိမလဲဒီ storage ထဲမှာကိုပေးချင်တဲ့ service တွေကိုလာပြီးတော့ပေးလို့ရတယ်အဲ့လိုပဲကျွန်တော်တို့ကအဲ့ဒါဒီ cloud management ပေါ့နော်အဲ့တော့ဒီကောင်မှာကျွန်တော်တို့က VM တွေအခုဒီပြောမှာဆိုလို့ရှိရင် VM တွေမရှိသေးဘူးအဲ့တော့အဲ့ဒါကိုကျွန်တော်က VM တွေကိုထည့်ခြင်းနဲ့ဆိုလို့ရှိရင် Azure marketplace မှာပွားပြီးတော့ကိုယ်လုပ်ခြင်းနဲ့တကယ် public Azure မှာရှိနေတဲ့ဟိုမှာ Red Hat တွေ Ubuntu တွေ Sun OS တွေကိုကျွန်တော်ကလောလောကူကူ download ချလို့ရတယ်အဲ့တော့လောလောကူကူ download ချဖို့အတွက်ဆိုလို့ရှိရင်တော့ hybrid cloud ဖြစ်နေဖို့လိုအပ်တယ်ဒါကျွန်တော်လက်ရှိကျွန်တော် deploy လုပ်ထား ADF first နဲ့လုပ်ထားတာအဲ့တော့ကျွန်တော်က edit Azure edit directory နဲ့ကျွန်တော်ထပ်ပြီးတော့ integrate လုပ်မယ်ဆိုလို့ရှိရင်တော့
Azure public cloud မှာရှိတဲ့ content တွေ marketplace မှာရှိတဲ့ item တွေကို template တွေကိုကျွန်တော် download ချလို့ရပါဘူးလဲဆိုအကုန်လုံးက m template နဲ့ပဲသွားဖြစ်တော့ကြောင်းမို့လို့နှစ်ကောင်ကြားတဲ့က relationship ကတော့ကျွန်တော်ကလွယ်လွယ်ကူကူကြာနေပါပဲအဲ့တော့ကျွန်တော် comment box ထဲမှာကျွန်တော်လိုအပ်တဲ့ဒီ require နှုတ်လေးတွေကိုထပ်ပြီးတော့ဖြည့်ထားပေးပါမယ်အဲ့တော့ဒီကနေ့ပတ်သက်ပြီးတော့ဆွေးနွေးချင်တာရှိရင်ပဲဖြည့်ဖြည့်ကျွန်တော်တို့နောက်ပြီး tutorial ထပ်လို့ခြင်းတရားဖြစ်ဖြစ်ဆိုလို့ရှိရင်ကျွန်တော်ကို comment မှာရေးထားပေးလို့ရပါတယ်ဝိုင်းပြီးတော့လည်းကျွန်တော် discuss လုပ်လို့ရပါတယ်နောက်လည်းကျွန်တော်ဒီချက်ပို့ပြီးတော့ detail ကြတဲ့အပိုင်းလေးတွေကို tutorial လေးတွေ knowledge sharing လေးတွေထပ်လုပ်ပေးပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်